အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလေးဆရာငယ်ရဲ့ကိုနေသားလေးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာအလုံးစုံသမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ဟောဆရာကြီးဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့ပေါ်ထူသားလေးမြတ်တဲ့ဟောဆရာကြီးလည်းဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြအောင်ခင်ဗျာခိုင်းကကြည့်နေပါတယ်ကျေးဇူးတင်ပါတယ်ကဲဆရာတို့ပေါ်တခုရအောင်တာသမီးတွေတို့ဟောလိုက်ကြရအောင်ဒီရလာအတွင်းမှာ3လပိုင်း2023မတ်လအတွင်းမှာဗုဒ္ဓဖူးရောက်တာသမီးတွေရဲ့တလတာကန်စတာကန်ကြမဟောစတဲ့ကဆိုရင်တော့ဗုဒ္ဓဖူးရောက်တာသမီးတွေနဲ့ဒီရ3လပိုင်းအတွင်းမှာဆိုရင်တော့ဘာတော့လာနေလဲ။ကဲချက်ပြကြပါအောင်နော်။3လပိုင်းအတွင်းမှာဗုဒ္ဓဖူးရောက်တာသမီးတွေနဲ့ဒီရလာဟာအတိုက်အခံတွေကြားထဲကကြိုးစားရုန်းကန်လွတ်မြောက်အောင်ကိုကိုတိုင်းရဲရဲဝံ့ဝံ့ဆွမ်းဆောင်ရမယ့်ကာလဖြစ်ပြီးတော့ဟုတ်လားအောင်မြင်အစဉ်ပြေမှုလိုရာမှန်သမျှအောင်မြင်အစဉ်ပြေနိုင်တယ်လို့လိုရာမှန်သမျှဟုတ်လားရရှိအောင်ဆွမ်းဆောင်နိုင်တယ်လို့ဟိုအောင်မြင်မှုရရှိတိုင်းလည်းအောင်မြင်သလောက်အတိုက်ခိုက်ခံရမယ့်ကာလဖြစ်တဲ့အတွက်ဘုတ္တဖုရောက်တသမီးတွေနဲ့ဒီရက်လာအတွင်းမှာတော့မယူဆိုင်ဟုတ်လားအောင်မြင်သလောက်အတိုက်ခိုက်များဖို့လိုအပ်ကြောင်းဆရာကထပ်လောက်မှာကြားလိုပါတယ်မိမိတို့ရဲ့စိတ်ထဲမှာဘုတ္တဖုရောက်တသမီးတွေနဲ့အတိုက်ခိုက်တွေကိုဘလို့ရုံးကန်အောင်စူးစမ်းပြီးတော့ဖြေရှင်းရမလဲဆိုတာတွေးခေါ်နေတော့ကာလဖြစ်ပါတယ်နော်တို့ဒုဗုဒ္ဓဖုရာဟုတာသမီးတွေဟာဒီရက်၃လပိုင်းအတွင်းမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအစာအိမ်နဲ့ပတ်သက်သောစီးနဲ့ပတ်သက်သောလေကြောင်းအစစ်အမြစ်နဲ့ပတ်သက်သောကျမ်းမာရေးတွေဖြစ်ပေါ်တတ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်လက်ရှိမှာဗုဒ္ဓဖုရာဟုတာသမီးတွေနဲ့ဒီရက်လာအတွင်းမှာဆိုရင်တော့ငွေကြေးကန်နဲ့ပတ်သက်ရင်ငွေကြေးကန်နေကြစရာပါအကြောင်းမှမရှိဘဲငွေကြေးကန်အားကောင်းအားသာစီတဲ့အတွက်ချစ်တိုးဆောင်ရွက်ပြီးလက်လွန်ထားတဲ့ငွေကြေးတွေမှာပြောဆိုအောင်မှုကိုရအောင်လုပ်ပါနော်ငွေကြီးနဲ့ပတ်သက်လို့အရာရာဘလောက်ပဲခက်ခဲကြက်တဲစီကမှငွေကြီးနဲ့ပတ်သက်ရင်လုံငနဲ့ရင်ငနဲ့ဝင်လာမဲ့လာမျိုးဖြစ်တဲ့အတွက်ငွေကြီးကနဲ့ပတ်သက်ရင်အာသာကောင်းမှုပြီးတော့အစဉ်ပြေမှုနဲ့တိုးတက်မှုတွေရရှိစေမဲ့လာမျိုးဖြစ်ပါတယ်ခင်ဗျာထို့အတူဗုဒ္ဓဖုရာဟုတာသမီးတွေနဲ့ဒီရလာအတွင်းမှာအပြောအဆိုနဲ့ပတ်သက်ပြီးတတိထားရန်လိုအပ်ပါတယ်စိတ်ထဲမှာစက္ကနဲ့ပေါ်လာတဲ့အရာတွေပြောလိုက်မှဟာလာပြဿနာတက်တာမျိုးလေးတွေကိုကတော့ရိုးရိုးပြောပေမဲ့စေတနာတွေဝေဒနာဖြစ်ပြီးတော့ပြဿနာအခြေအနေလေးတွေပေါ်လာတာမျိုးတွေစိတ်ထဲမှာအကောက်ကြံပြီးတော့လို့ဟာလာကြံစီတက်တဲ့အတွက်အပြောဆိုနဲ့ပတ်သက်လို့အရာရာတတိထားပြီးမလို့ပဲစေတနာမပူဘူးနဲ့မလို့အပ်ပဲအပူတွေမပြောဘူးနဲ့เนาะအပူတွေပြောရင်အပြောတွေပူသွားတတ်တဲ့အကြောင်းနဲ့เนาะအပြောတွေပူရင်အမောစရာလေးတွေလို့ဟာလာလူတာထပ်ပူရရှိသွားတတ်တဲ့အတွက်ဂယုဆိုင်စင်ခြင်းမျိုးလိုအပ်ပါတယ်ဒီလအတွင်းမှာစာချုပ်ကိစ္စဂယုဆိုင်ပေးပါဆက်သွယ်ရေးကိစ္စတွေစာချုပ်ကိစ္စတွေဟာလာဂယုဆိုင်ပြီးမှာဆက်ပစ္စည်းကိစ္စတွေအကျိုးမပေးပါဘူး။ဟောအထူးသဖြင့်เนาะဟာလာမိမိတို့အနေနဲ့ဆက်ပစ္စည်းဝင်တာမျိုးတွေအတစ်ဝယ်တာမျိုးတွေစတင်တာမျိုးတွေဆက်တူလုပ်တာမျိုးတွေအကျိုးမပေးအားနည်းတဲ့အတွက်ဟာလာဆက်တူကိစ္စတွေစာချုပ်ကိစ္စတွေဟာလာဟိုစားတောက်ကုန်ကိစ္စတွေမှာဟာလာအစတင်လုပ်မယ်အလုပ်တွေမှာတော့အရာရာကိုဟာလာအတက်နိုင်ဆုံးဂယုဆိုင်စင်ကြီးရလိုအပ်ပေးတယ်။ညီကောင်မောင်နှမနဲ့ပတ်သက်လို့စိတ်အနှဲငယ်နေရတတ်ပါတယ်။ညီကောင်မောင်နှမဆွေမျိုးသားချင်းကိစ္စနဲ့ပတ်သက်လို့ပြဿနာအနှဲငယ်ပေါ်လာတာမျိုးလေးတွေအော်စိတ်မောလူမောအနေနဲ့ဖြစ်ရတာမျိုးလေးစိတ်ညစ်စရာတဲ့လေးတွေဖြစ်ရတတ်တဲ့အတွက်ဟုတ်လားညီကောင်မောင်တို့မှစိတ်တော့ကပြီးတတ်ပါလေ။နဂုကအစာအိမ်အခြေခံရှိသောဗုဒ္ဓဖုရောက်တာသမီးတွေဂယုဆိုင်စင်ကျင်ပေးဖို့နဲ့အပူအဆက်တွေမစားဖို့စင်ကျင်ဖို့လိုအပ်ကြောင်းဆရာကထပ်လောက်မှာကြားပြောကြားလိုပါလေ။အရာရာကိုစုံဖြတ်ချက်တွေလောမရှာဖို့လိုအပ်ပါလေ။လုပ်ငန်းကိစ္စငွေကြေးကိစ္စမိမိတို့လိုရာကိစ္စအဝဝကိုစုံဖြတ်ချက်တွေခက်လောရှာရင်အမားတွေဖြစ်ကြောင်းနဲ့မလိုအပ်ဖဲနဲ့တော့အခက်အခဲတွေပေါ်တတ်ကြောင်းဆရာကထပ်လောက်ပြောကြားလိုပါလေ။ဒီရလာအတွင်းမှာ3လပိုင်းအတွင်းမှာအဲဟာလာဗုဒ္ဓဖူးရာဟုတာသမီးတွေနေနဲ့ဟာလာဒီရလာအတွင်းမှာအရာရာဟာလာမိမိတို့နေနဲ့စတ်တူကိစ္စတွေအစားတော့ကိစ္စကိစ္စတွေစတင်လုပ်လို့တဲ့ကိစ္စတွေဆိုင်ကိစ္စတွေအရာရာကယူဆိုင်စဉ်းကျင်ပေးဖို့လိုအပ်ပါတယ်လုပ်ငန်းနဲ့ပတ်သက်ပြီးအလောက်ရှာနေသူတွေအလောက်ရရှိစေနိုင်ပြီးတော့လုပ်ငန်းပြောင်းရွှေ့လောက်ကိုင်းလို့သူတွေလုပ်ငန်းပြောင်းရွှေ့လောက်ကိုင်းလို့ကောင်းပါတယ်ခင်ဗျာလုပ်ငန်းကိုင်းငန်းနဲ့ပတ်သက်လို့ပြောင်းရွှေ့လောက်ကိုင်းတာမျိုးရာထူးတိုးတာမျိုးရာထူးတက်တာမျိုးတွေရရှိစေနိုင်ပါတယ်ခင်ဗျာထို့အတူပဲလုပ်ငန်းကိုင်းငန်းနဲ့ပတ်သက်လို့ဟာလာရာထူးပြောင်းလာတာမျိုးတွေရာထူးတိုးလာစာတိုးအဲဒီလိုမျိုးတွေကြောင့်ခရီးသွားလာမှုကိစ္စတွေလက်ပြုလို့ကတက်တာမျိုးတွေဖြစ်ရတတ်တယ်ခရီးသွားကိစ္စတွေကောင်းပါတယ်အခက်အခဲအကြအတဲတွေပေါ်တဲ့အခါမှာခရီးထွက်တာမျိုးခရီးသွားကိစ္စလုပ်ငန်းတွေကိုချေတိုးဆောင်ရွက်ရအာသာကောင်းမှုစီပြီးတဲ့အခါဒီရက်လာအတွင်းမှာဘုဒ္ဓဖုရာဟုတာသမီးတွေဟာ
ခရီးသွားလာမှုတယ်ဟုတ်လားမိမိတို့အနေနဲ့ဆက်သွယ်ရေးလုပ်ငန်းတွေဈေးဝါလုပ်ငန်းတွေတန်တော့တဲ့အထယ်အလိတ်တွေအထိအစားလုပ်ငန်းရတို့ဟုတ်လားအသစ်စတင်လုပ်တာထက်ပုံမိုးအောင်မြင်အောင်တို့ရှယ်လုပ်ကြရပြီးတာကဘုဒ္ဓဘုရားတသမိတွေရဒီလအတွင်းမှာကံကောင်းခြင်းတွေရရှိစေပါတယ်ထူးထူးဆန်းဆန်းပဲဒီလအတွင်းမှာအနုပညာပကြီး ပေးတယ်ပေးတာအစမ်းကျအစိုးအကတရုပ်ဆောင်အနုပညာတုပ္ပမဆိုင်ရာတွေအနုပညာဆိုင်ရာတွေကံပြီးရလော့ကီပညာရဲ့အတတ်ပညာရဲ့နဲ့ပတ်သက်လို့ဖြစ်စေပုံမှုပြီးတော့ရှေ့တုံဆောင်ရွက်တင်ပါတယ်ဆိုတဲ့အကြောင်းနဲ့ဗုဒ္ဓဘုရားတသမိအနုပညာရှင်တွေလက်ရှိကာလမှာအောင်မြင်မယ်ဆိုတဲ့အကြောင်းနဲ့အစဉ်ပြေအောင်စူးစမ်းပြီးနဘုရားတဲ့ပုံမှုအားဆိုင်လိုက်ပါကတကယ်ကိုမိမိလိုချင်တဲ့အောင်မြင်မှ
tatami ne patat lo nago ga tatami mya tu le tatami ya chi da myo ta su pan na myo le lou lo kaung ma le naingan ja khayi twa ne sha ne patat lo pyu lou saung ywa yan kaung pi do lat shi ma aku nyi le paw la tat ba le mait sui a paung tin ni ye aku nyi ko ya shi ba lai me da cha passport longan visa longan ni nago ga chan cha khat de khe ni de khayi twa la mwe ma do paw thu ya tatami ya lat shi di la ha che tu lou saung pi do tu che lou kai ma ka aung myin chin ni ya di ya shi me so le chaung sia ga tha taw pyo cha lo ba le tou do mait sui a paung ne tu ti ya ye aku nyi ko ya yu lou ye paw mu a ka khe ma shi nai ma တော့အပြောအစုံနဲ့ပတ်သက်လို့ဂယုဆိုင်ပါအမခံကိစ္စနဲ့ဂယုဆိုင်ပါအပြောမတက်စုံတိုက်တာမျိုးအောက်လန်းတိုက်တာမျိုးလုပ်ငန်းရာထူးနဲ့ပတ်သက်လို့အထက်လူကြီးတွေရဲ့ဖိနှိပ်တာမျိုးတွေကြောက်ချတာမျိုးတွေကြုံရတတ်ပါတယ်အစားအသောက်နဲ့ပတ်သက်လို့တတိယပါမကောင်းတဲ့အတိုက်အဆိုးဆိုးဝါးဝါးညံ့လာပြီဆိုတော့ဒီကရောက်တာသမီးတွေစုံအတိုက်ခံတတ်တယ်မကောင်းတဲ့အတက်ပညာတွေနဲ့အပြူစားတိုက်ခိုက်ခံရတတ်ပါတယ်အိမ်ထဲမှာနေခြင်းစိတ်မရှိအောင်လူကိုတေးအောင်အထီးကိုပြူစားတိုက်ခတ်နိုင်တော့ကြောင်းတတိယပြုစောင့်ရရန်လိုအပ်ပါတယ်အိမ်ရဲ့ကိစ္စအမွေကိစ္စတွေအမှုကိစ္စတွေမှာဝင်ရောက်ကူညီရမတင်မဲနဲ့အပူတွေကိုလက်ခံရင်အပူတွေကိုဆက်ကြောင်းနဲ့အပူတွေဂျားလူတွေအဂျားတုံးဂျားမဝင်ကောင်းဆိုတဲ့အတိုင်းအိမ်နောက်တဲ့အပူမျိုးတွေကိုကူညီရန်နဲ့အိမ်ပေါ်ခေါ်ထားရန်မတင်ကြောင်းဆရာကထားလို့မှကြားလို့ပါတယ်မိမိအိမ်ထဲမှာစုပ်ဟောင်းအတုံးမလို့တဲ့စပစ်စီအစုပ်တွေရှိရင်စွန်ပေးပါစာရွက်စာတမ်းကိစ္စတွေတတိထားပြုဆောင်ရွက်ပေးပါနော်ထို့အတူပဲအစားအသောက်ကိစ္စတွေမှာသူများကြွေးတာလေးတွေတတိထားစာပေးပါဖို့တခုရအောင်တတ်သမီးတယ်နော်အပြောမတက်ပြဿနာရှိတင်ဖြစ်ရတဲ့အတွက်မိမိတို့အနေနဲ့မလိုအပ်ဖဲနဲ့ပြဿနာတွေကိုချောင်ထွက်သွားလိုက်တာကပို့ပြီးတော့ကောင်းတယ်ပြီးတော့အချိန်တန်ရင်ကိုမှန်တဲ့အကြောင်းပေါ်လာမယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်သို့တော့မိမိတို့အနေနဲ့ဒီလအတွင်းမှာပြဿနာတွေကိုကိုကကောင်းတိုးဝင်မိရင်ချင်းလေရှုပ်နေဖြစ်တတ်ပါတယ်ဒါကြောင့်ကိုကိုတိုက်ခိုက်လာရင်တော့ဥပမာနှုတ်ဆက်ရှင်ဖြစ်နေပြီးလိုက်ပါဒါဆိုရင်စိတ်စိတ်နေခြင်းကအမှန်တရားကိုအချိန်တန်ပေါ်လာသွားပါလိမ့်မယ်ချင်းလေရှုပ်နေဖြစ်ရတတ်ပါတယ်အိမ်ထောင်ရေးမှာတော့လင်ယောက်ျားရဲ့စိတ်တော့ခပေးခြင်းမျိုးကိုဗုဒ္ဓဘုရားဥဒသမီးတွေကြုံရတတ်တယ်။လင်ယောက်ျားနဲ့ပတ်သက်ပြီးတော့ဟာလာစိတ်တိုင်းမကြတာမျိုးလေးတွေလင်ယောက်ျားနဲ့ပတ်သက်လို့စိတ်တော့ခဖြစ်ရတာမျိုးတွေလင်ယောက်ျားနဲ့ပတ်သက်လို့ပြဿနာရှိတယ်ဖြစ်ရတာမျိုးတွေမိမိဆွေမျိုးသားချင်းညီကိုမောင်နှမနဲ့လင်ယောက်ျားနဲ့စကားများအိမ်အောင်ပတ်နဲ့စကားများပြဿနာရှိတယ်လေကြုံရတတ်တဲ့အတွက်ဘယူဆိုင်စင်ကျင်ပြီးဖို့လိုအပ်ကြောင်းနဲ့ပြဿနာမလိုအပ်ဘဲဖြစ်တတ်တဲ့အကြောင်းဆရာကထပ်လောင်းပြောကြားမှာကြားလိုပါတယ်ခင်ဗျာထို့အတူပဲဗုဒ္ဓဘုရားဥဒသမီးတွေအနေနဲ့လုပ်ငန်းကိန်းကနဲ့ပတ်သက်ပြီးတော့ဟုတ်လားဘာမိမိရဲ့လုပ်ငန်းအတွင်းမှာဘာလို့လို့အဆင်မပြေခက်ခဲနေတာမျိုးယုံလို့ကိုမရအောင်ချက်တဲ့ခက်ခဲနေရတေးကြတယ်မိမိတို့ရဲ့လုပ်ငန်းမှာစုံအတက်ပညာအတိုက်ခိုက်တွေမကောင်းတဲ့ပညာရက်တွေအတိုက်ခိုက်ခံထားရပြီဆိုတာကိုလည်းတတိထားဖို့နဲ့ဤဆက်ရအတိုက်ခိုက်တွေကိုစစ်ဆေးကုသအဖြေရှာဆောင်ရွက်ရင်မိမိကိုအဆင်မပြေမှုတွေကိုပိတ်နေတာတွေကိုပြန်လဲပွင့်လန်းလာမယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်အထူးသဖြင့်မိမိတို့အနေနဲ့မိမိတို့ရဲ့အိမ်ထဲမှာဈေးကွက်ရုပ်တွေပြစ်တိုင်းထောင်ရုပ်တွေမလိုအပ်တဲ့အယုတ်တွေအပူတွေမထားတဲ့ကြောင့်နဲ့ဒီလိုအဆုတ်ပြအယုတ်တွေစုဘူးတွေစီကွက်ရုပ်အဟောင်းတွေအဆုတ်ပြအပြတ်တွေရှိရင်စွန့်ပေးဖို့လိုအပ်ကြောင်းနဲ့မိရှုပ်ပြဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားလိုပါတယ်။အရာရာအောင်မြင်စင်ပြေစီရန်အတွက်လိုရာမှုပြုမှုတိုင်းမှာတမယာတီးလေးတစ်လုံးကိုလက်ကဆောင်ပြီးတော့လိုရာမှုပြုမှုဆောင်ရွက်ရင်အောင်မြင်စင်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတဲ့အခါငွေကြေးကိစ္စအမှုကိစ္စပြောဆိုတဲ့အခါအောင်မြင်မှုရရှိစေရန်လုံးချေနဲ့ပြီးတော့ဆောင်ရွက်ပါဖေဘက်လက်တဲ့ထည့်ပေးလိုက်ပြီးပြောဆိုပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါမယ်။ငွေကြေးရဲ့အထောက်ပံ့တွေရရှိပြီးပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အထောက်အကူတွေရရှိပြီးတော့ကံကောင်းခြင်းတွေရရှိလာပါလိမ့်မယ်။ထီကံဆန်းကိုကောင်းပါလေ။ထီထိုးတာမျိုး၊ထီကံဆန်းရတာမျိုးတွေအားသာစေပါလေ။အချိန်ရင်းမှာလူငယ်တွေအချိန်ရင်းမှာမျက်နာပွင့်လန်းနေတဲ့အတွက်အချိန်ရင်းမှာအားသာကောင်းမှုပြီးတော့မိမိချစ်သောမျက်နှာသောသူကိုဖွင့်ပြောရခန့်နေတဲ့သူတွေရဲရဲကြီးဖွင့်ပြောလိုက်ပါ။လိန်တော်ပြုစိတ်ဆက်လက်ထမင်္ဂလာလုပ်လို့သူတွေဒီလအတွက်မှာပြုလို့ဆောင်ရွက်ရချီးတိုးဆောင်ရွက်ရကောင်းတယ်ဆိုတဲ့အကြောင်းနဲ့တမီးကြီးစားတွေနှလုံးအပေါင်းမှာတရွတ်ဆိုတယ်လို့လိန်တော်ပြုစိတ်ဆက်လက်ထမင်္ဂလာပြုလို့လိုက်ပါမင်္ဂလာရွတ်ဆရာငင်းနာလာရွတ်ရပါတယ်ဆိုတော့ကောင်းပြီမိမိတို့အနေနဲ့ငယ်ဝေးကဆွေမျိုးသားချင်းတွေရဲ့ဟာလားတည်င်းကောင်းနေနော်ငယ်ဝေးကအလူအတန်းဘာသာရေးကိစ္စတွေနဲ့ပတ်သက်လို့တည်င်းကောင်းနေငွေကြေးအလူခံနေဖြစ်စေတဲ့ရတာမျိုးတွေကြောင့်ဒါတွေဟာမတင်မှာဖက်ပဋ္ဌာန်းဆက်ပုံကိုဆက်ပြီးပေါ်လာတာမျိုးတွေ
ုံရပါလိမ့်ဦးမယ်ခင်ဗျာเนาะဒါအပြင်အဆက်ဆက်ရရအောင်မြင်အစီအပြီးတိုးတက်ဇေယံအတွက်အကျိုးပေးတဲ့ကဏ္ဍဟာဆိုရင်တော့ဗုဒ္ဓဘုရားသာသမီတွေနေနဲ့၄ကဏ္ဍ9ကဏ္ဍ10ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတဲ့အကြောင်းနေနေနဲ့ဆိုရင်တော့မိမိတို့အနေနဲ့ဒီလအတွင်းမှာခဲရောင်အဝါရောင်ပြီးတဲ့အခါအပန်းရောင်အကျိုးပေးပါတယ်အကျိုးပေးတဲ့နေသားတွေအနေနဲ့စံနေသားသမီးမိမိတို့ရဲ့နေတူနန်တူဖြစ်တဲ့ဗုဒ္ဓဖူးယာဟုသာသမီတွေနဲ့တွဲဖက်လုပ်ပါတယ်တိုးတော့ဗုဒ္ဓဖူးကယာဟုနဲ့တွဲဖက်လုပ်တာမဟုတ်ပဲဗုဒ္ဓဖူးယာဟုတွဲဖက်လုပ်တာကပုံမှုအာသာစီပါတယ်အဆက်ဆက်ရရဟာလားအစဉ်ပြေအောင်မြင်တိုးတက်စေရလို့ငါနော်ဟာလားအဆက်ဆက်ရရအောင်မြင်စဉ်ပြေတိုးတက်စေရလို့ငါနော်မိမိတို့အနေနဲ့အကျိုးပေးတော့ဟာလားဟိုအရာတွေအရဟာဆိုလို့ရှိရင်တော့အချစ်အရာမြောက်အရာတွေဟာမိမိအတွက်ကံကောင်းခြင်းတွေရရှိစေပါတယ်အရာရာခက်ခဲကြံ့ကြာဟန်တားစေတာကတော့3ရက်နေတွေ30ရက်နေတွေ73ရက်နေတွေကိုတော့တတိထားစင်ပြေဖို့လိုအပ်ကြောင်းနဲ့တတိထားရမှာမိမိတို့အရေးကြီးတဲ့လုပ်ငန်းတွေကိုနေ့လယ်တနာရီကနေပြီးတော့3နာရီအတွင်းမှာမွန်လယ်နေ့လယ်တနာရီကနေ3နာရီအတွင်းမှာတတိထားဆောင်ရွက်ပေးပါဂရုစိုက်ပေးပါအခက်အခဲပြဿနာရှုပေါ်လာတတဲ့အတွက်စင်ပြေရလိုအပ်ပါတယ်ဒါကြောင့်ဒီရက်လာအတွင်းမှာတတိထားရမယ့်အကြောင်းကတော့ခက်အယောင်နေနဲ့ပတ်သက်ခက်ရင်းရင်အယောင်နေအစင်းရင်ယောင်နေဟုတ်လားဟိုဘယ်လိုပြောမလဲအရှင်းအရှင်းတော့အယောင်နေကိုချောင်းပြီးဘူးလိုအပ်ကြောင်းနေဥပမာပေါ့နော်အစင်းရင်ယောင်နေအပြာရင်ယောင်နေဒီလိုမျိုးအဝါရင်ယောင်နေအရှင်းခက်ရအရှင်းရင်အယောင်နေကိုတတိထားပေးဖို့လိုအပ်ပါတယ်အရာရာအောင်မြင်စင်ပြေစီရန်လို့ငါအဆက်ဆာရရအောင်မြင်စင်ပြေစီရန်အတွက်ကြွေပကံပြား၃ချက်လိုပါမယ်ကြွေပကံပြား၃ချက်ထဲမှာမိမိတို့အနေနဲ့ကြွေပကံပြား၃ချက်ထဲမှာနံပါတ်1ကြွေပကံပြားထဲမှာကတစ်တီ၃မျိုးခွဲစိတ်ထားတော့တည်တည်ပြရပါမယ်မင်္ဂလာတိဆိုလဲခွဲပန်းတိဆိုလဲခွဲလိန်မော်တိဆိုလဲခွဲခွဲစိတ်ထားတော့တည်တည်3မျိုးလိုအပ်မယ်ဒါပြီးတဲ့အခါဒုတိယကြွေပကံပြားထဲမှာကဟုတ်လားအ ਨੇ စုံလက်နဲ့တုတ်ထားတော့မဟုတ်3မျိုးလိုအပ်မယ်အ ਨੇ စုံလက်နဲ့တုတ်ထားတာဆိုတော့နန်းကြီးတုတ်ဟောဟိုကြာဆန်လေးထက်တာမျိုးဒီလိုမျိုးအကြောင်းအရာမျိုးဆိုဟောခေါက်ဆွဲကြာဆန်ဥပမာပေါ့ဒီလိုမျိုးရော့ဆက်တုတ်ထားတော့လက်တုတ်3မျိုးတုတ်မဟုတ်ရင်မဟုတ်3ခုလက်လုံးမဟုတ်3ခုလိုအပ်ပါမယ်နံပါတ်3ကြွေပကံပြားထဲမှာကတောက်တော်ကြီးအေးအေးလေးပဲသုံးခွက်လိုအပ်ပါမယ်ဒါပြီးတဲ့အခါမိမိရဲ့မွေးနေ့ရောက်တဲ့အခါမှာမြက်စွာဘုရားကိုမြက်စွာဘုရားကိုလှူဒန်းလှူဒန်းပြီးတဲ့အခါမှာဟုတ်လားမိမိတို့အနေနဲ့အဲ့ဒါလေးကိုလှူဒန်းပြီးတဲ့အခါမိမိတို့အနေနဲ့တပကံကိုမိပါကိုပေးတော့မဟုတ်ရင်မိမိပူဇော်ထိုက်တော့အသက်ကြီးတော့သူကိုဝင်မြပေးပါတပကံကမိမိစားပါတပကံတမျိုးကိုနော်သုံးမျိုးတော့မလာဘူးတမျိုးကမိမိစားပါတစ်ခုကမိမိတောက်ပါအစိုးညာနေပျောက်လို့ကံကောင်းခြင်းတွေရောက်ရှိပြီအောင်မြင်အစဉ်ပြေတို့တက်လာပါမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့ဟောတစ်ခုမျိုးကလွန်ပါမယ်နော်သုံးမျိုးပဲတစ်မျိုးကမိမိအနေနဲ့ဟုတ်လားအသက်ကြီးသူကျွေးမွေးတာမျိုးမိမိလေးစားတော်သူကိုကျွေးမွေးတာမျိုးမိဘကိုကျွေးမွေးတာမျိုးလုပ်ပါဒုတိယကမိမိကစားပါအနက်နဲ့စတိပေါ့စားပါတတိယကအိမ်သားလုံးစားရတယ်တတိယကတော့စွန့်ပစ်ဖို့လိုတယ်တို့မဟုတ်ရင်မိမိထာနေကြတော့တရိတ်ဆန်ဖြစ်တဲ့ခွေးကြောင်လေးတွေကျွေးရမျိုးအမိုက်ပုံးနဲ့စွန့်ပစ်လိုက်တာမျိုးဒါဒါဆိုရင်အဆက်စားရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာမယ်ဆိုတဲ့အကြောင်းဗုဒ္ဓဖူးရာဟုသာသမီတွေအတွက်ဆရာကဟောကြားလိုပါတယ်ကဲဗုဒ္ဓဖူးရာဟုသာသမီတွေအနေနဲ့ဒီရက်3လပိုင်းအတွင်းမှာအောင်မြင်မှုအပေါင်းတရဖို့စောင့်မားစီကြောင်းဆရာငယ်ကဆုတောင်း